ဆူဒန်မြို့တော်ခတ်တွမ်မှာဆူဒန်ဝင်ကြီးချုပ်ကိုပြစ်မှတ်ထားတိုက်ခိုက်ခဲ့တဲ့ဘုံပေါက်ကွဲမှုတစ်ခုတနင်္လာနေ့ကဖြစ်ပွားခဲ့ပြီးဆူဒန်ဝင်ကြီးချုပ်ဟာအသက်ဘေးကနေလွတ်မြောက်သွားခဲ့တယ်လို့ဆူဒန်နိုင်ငံပိုင်မီဒီယာကပြောပါတယ်။ဘုံပေါက်ကွဲမှုဖြစ်ပွားပြီးတဲ့နောက်ဝင်ကြီးချုပ်အက်ဗ်ဒလာဟန်ဒေါခာအသက်အန္တရာယ်ကင်းကြောင်းသူ့မိသားစုကအတည်ပြုခဲ့ပါတယ်။ဒီဘုံပေါက်ကွဲမှုဟာဘယ်သူလက်ချက်လဲဆိုတာမသိရသေးပါဘူး။ဒီမိုကရေစီအရေးဆန္ဒပြသူတွေဟာအာနာရှင်သမ္မတဟောင်းအိုမာအေဘာရှာအစိုးရကိုဖြုတ်ချခဲ့ပြီးနောက်တနစ်နီဘာအကြာအယက်သားအစိုးရအုပ်ချုပ်ရေးအကူပြောင်းကာလမှာရင်ဆိုင်နေရတဲ့အကြက်တဲတွေကိုမိမောင်းထုတ်ပြနေပါတယ်စစ်တပ်ခေါင်းဆောင်တွေဟာအာဏာကိုဆက်လက်ချုပ်ကန်ထားကြပြီးအယက်သားအစိုးရကိုအာဏာလွှဲပြောင်းသွားဖို့လုံးဝဆန္ဒမရှိတာကိုတွေ့ရပါတယ်